ဒီနေ့မှာကတော့ဒုတိယတက်ဆင်နည်းဖြစ်တဲ့ separate method အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီ method မှာကတော့နံရံလျှောသားမရှုံးမီ separate ကိုအရင်ဆုံးနေရာချထိုင်ပေးရမှာပဲဖြစ်ပါတယ်။ပြီးမှသာ separate မျက်နှာပြင်နဲ့အညီနံရံကိုလျှောပေးရမှာဖြစ်ပါတယ်။ separate ကိုအသုံးပြုရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ workmanship အားနည်းမှုကြောင့်အများဆုံးဖြစ်လေဖြစ်တာရှိတဲ့နံရံလျှောသားမျက်နှာပြင်မငြိမ်ညောင်မှုတွေဖြစ်ပေါ်နိုင်တဲ့အတွက်ဆီလီကွန်လမ်းကြောင့်အကြီးအသေးဖြစ်မှာကိုလည်းစိတ်ပူစရာမလိုတော့ပါဘူး။နောက်ပြီး installation လုပ်ရမှာလဲလွယ်ကူမြန်ဆန်ပြီးရာသီဥတုဒဏ်ကိုကောင်းကောင်းခံနိုင်ရှိတဲ့အတွက်နှစ်ရှည်ကြာ maintenance ကိုလည်းသက်သာစေမှာဖြစ်ပါတယ်။နောက်ထပ်အားသာချက်တစ်ခုအနေနဲ့ကတော့အုတ်နံရံကို wall plate ထိုးစရာမလိုအပ်တဲ့အတွက်အုတ်ဖောက်ဆက်ရဲ့တုန်ခါမှုကြောင့်ချောသားသက်တမ်းနှုတ်သေးတဲ့နံရံတွေကိုအကွဲကြောင့်ဖြစ်ပေါ်စေခြင်းမှာလည်းကာကွယ်ပြီးသားဖြစ်စေမှာပါ။ separate method မှာလည်းဆီလီကွန်ကိုအသုံးပြုဖို့လိုသေးတဲ့အတွက်ကြောင့်ပထမအပတ်မှာပြောထားတဲ့အတိုင်းဆီလီကွန်ထိုးတဲ့အခါလိုက်နာရမယ့်နည်းလမ်းတွေကိုလိုက်နာကြစေလိုပါတယ်။နောက်တစ်ပတ်မှာလည်းတတိယမြောက်တက်ဆင်ပြီးဖြစ်တဲ့ physics ကိုအသုံးပြုပြီးမှတက်ဆင်မှုပုံစံအကြောင်းကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်ရှင်။